ਗੋਮਸ਼ੀ ਅਸੇ ਨਾਰੇ ਕੋ ਮਹੂਸ ਜੇ ਰੇ ਵੋ ਮਹੂ ਚਰੋ ਪੀ ਦੇ ਜਨਾ ਲੋ ਕੋ ਯੇ ਗੋਮਸ਼ੀ ਸੇਨਾ ਜੇ ਰੇ ਕੋ ਸੇ ਆ ਮਾ ਜੇ ਰੇ ਕੋ ਸੇ ਮਾ ਅਰੀ ਪੀ ਲੇ ਵੀ ਯਾ ਸਗਾ ਰੀ ਪਿਓ ਮਾ ਚੌ ਟੋ ਯੇ ਰੇ ਨਿੰ ਜਾਂ ਨੀ ਬਾ ਵੀ ਪਿਆ ਜਾ ਬੋਂ ਆ ਲੂ ਰੇ ਤੇ ਰਾਈ ਜਾ ਬੋਂ ਮਾ ਯੈ ਟੱਟ ਡਾਈ ਚੌ ਟੋ ਪੀ ਲੇ ਜੀ ਦੇ ਕੋ ਵੇ ਪੀ ਪੀ ਛਾ ਨੀ ਰੇ မြန်မာနိုင်ငံမှာလက်တလုံးနမဲကြီးနေတဲ့လူကုန်ကူးမှုတွေနဲ့ပတ်သက်လို့ပြည်သူလူထုသိရှိစေဖို့ရည်ရွယ်ပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူဦးမိုးသူဟာဒီဇင်ဘာလ17ရက်နေ့ကရန်ကုန်မှာတကူတော်လမ်းလျှောက်ဆန္ဒပြခဲ့ပါတယ်။လမ်းမတော်မြို့နယ်ကိုးလန်းကနေစတင်ပြီးယူဇနာပလာဇာအထိတရားဝင်ခွင့်ပြုချက်နဲ့ခြိတက်ဆန္ဒပြတာဖြစ်ပြီးလူစီကားတဲ့နေရာတွေမှာဟောပြောမှုတွေလုပ်ခဲ့ပါတယ်။အဲ့ဒီရောင်းစားခံရတာတွေအားလုံးဟာကိုညံ့တာတွေနဲ့ပါတယ်တဘက်ကဘလို့ပဲစီအောင်စီအောင်တဘက်ကဘလို့ပဲပြောပြောကိုဘက်ကနားမယောင်ဖို့လိုတယ်ကိုဘက်ကနားယောင်လို့ပါသွားခဲ့ရင်တော့အဲ့ဒီမှာမြင်တဲ့အတိုင်းပဲကြားထောင်ဆိုတာအဲ့ဒါပဲဥပဒေမဲ့တတ်နေတဲ့နေရာတော့ဦးမိုးသူရဲ့တားဖြစ်သူကိုစန်းဦးကိုတိုင်ကလည်းရေးမျိုးနယ်ကပင်လယ်ကြားဖောင်မှာ2018ခုနှစ်ကရောင်းစားခံခဲ့ရပြီးကိုတိုင်ထွက်ပြေးလွတ်မြောက်လာခဲ့တာဖြစ်ပါတယ်မာဒီမာတရားဥပဒေမရှိတော့ဘူးလားဗမာပြည်မှာတရားဥပဒေအားနည်းနေတယ်ဒါကြောင့်မလို့ဗမာပြည်မှာလူကုန်ကူးမှုတွေဖြစ်နေတယ်ဗမာပြည်မှာလူတွေရောက်စားတယ်ဗမာပြည်မှာလူတွေဖမ်းတယ်ကလေးတွေဖမ်းတယ်ဘာကြောင့်လဲရောက်စားနေတာအရာတွေကိုသိထားဖို့လိုတယ်ဘယ်ကိုရောက်တာလဲဗမာမင်းကလေးတွေချိုင်းနာမိတ်တွေဖြစ်ကုန်ပြီနော်တကုံတက်ကတူနောက်ဆုံးနေ့ကြောင်းသားမြတ်သူရာထွန်းဟာဖျားပုံမြွနဲ့ခပ်ပြတ်ကြီးရွာကပင်လယ်ကြားဖောင်တစ်ခုမှာရောင်းစားခံရပြီးမိသားစုတွေရဲ့ကြိုးပမ်းမှုကြောင့်ဒဏ်ရာဒဏ်ချက်တွေနဲ့အတူပြန်လည်လွတ်မြောက်လာပြီးနောက်မှာလူကုန်ကူးခံရတဲ့သတင်းတွေဟာလူမှုကွန်ရက်စာမျက်နှာကတဆင့်တစတစလူတီများလာပြီးတချို့ကိုပြန်လည်ကယ်တင်နိုင်ခဲ့ပါတယ်လူခွန်ရေးကော်မရှင်ကိုလည်းပြောကြင်ပါတယ်ကုန်းမော်မာတင်သူပြောငါပြောစကားမျိုးနားမထောင်ဘဲနဲ့ပင်လယ်တဲကိုဆင်းပါကြားဖောင်တွေကိုလိုက်ပါကြားဖောင်ပေါ်မှာဒီသူတွေအကြောင်းအစားခံနေရပါတယ်ဒီလူကုန်မှုနဲ့ပတ်သက်ပြီးတော့ဖမ်းဆီးခြင်းခံထားရတယ်ဟိုဖောင်ဦးစီးကိုလည်းကျွန်တော်တို့ဒီရဲတပ်ဖွဲ့ကမိထားပြီးပြီနောက်တစ်ခုကဒီလူရောင်းအစားတဲ့ပေါ့နော်အဲလူပွဲသားပေါ့အဲဗလာယူကိုလည်းအဲရဲတပ်ဖွဲ့ကမိထားပြီးပါပြီအဲသူတို့ဘလို့ပုံမှန်တက်ပြီးတော့ဘလို့အရေးယူမယ်ဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်နေပါတယ်ပြင်းပြထန်တဲ့အရေးယူဖို့လည်းကျွန်တော်တို့ဒီတိုင်းတိုက်တွန်းနေလူကုန်ကူးဓာတွေကခိုင်းကနာတွေရှိတယ်အမျိုးသမီးတွေလည်းပါတယ်လူကောင်းစားတဲ့နေရာမှာပေါ့နော်အမျိုးသမီးတွေလည်းပါတယ်သူတို့အခွဲတွေအားလုံးပြည်သူတွေကိုကျွန်တော်တို့မန်းနေပေးချင်တာကတော့ပြည်သူတွေအနေနဲ့နားမယောင်ပါနဲ့သူတို့ကသူတို့ဘလောက်ပဲပြေးဘလောက်ပဲကြွေးကြွေးလိုက်မသွားပါနဲ့လိုက်သွားရင်တော့လူကုန်ကူးခံရမယ်လူကုန်ကူးခံရရင်ညမနေဆက်ခံရမယ်နောက်ဆုံးပြန်လမ်းမရှိဘူးပြေးသွားမယ်အခုကြားဖောင်ပေါ်မှာဆိုလို့ရှိရင်ဒါပြန်လမ်းမရှိတဲ့လမ်းပြန်လမ်းမရှိတဲ့နေရာကိုပို့လိုက်တာ